ဒီကနေ့ဧပြီ22ရက်နေ့ဟာနိုင်ငံရေးအကျဉ်းသားဟောင်းသတင်းစာဆရာကြီးဟန်တာဝရီဦးဝင်းတင်ကွယ်လွန်ခဲ့တာ၈နှစ်ပြည့်တဲ့နေ့ဖြစ်ပါတယ်။ကွယ်လွန်ချိန်အထိထောင်အင်းကြီးအပြာကိုဝစ်ဆင်သွားတဲ့ဟန်တာဝရီဦးဝင်းတင်ကိုအောက်မေ့ဂုံပြုတ်တဲ့အနေနဲ့ရောလက်ရှိအကျဉ်းထောင်တွေအတွင်းကနိုင်ငံရေးအကျဉ်းသားတွေနဲ့တသားတည်းရှိနေကြောင်းပြသတဲ့အနေနဲ့ပါဘလူးရှက်ကမ်ပိန်းကိုလှုပ်ဆောင်နေကြပါတယ်။ဒီကနေ့ပြုလုပ်ခဲ့တဲ့ဘလူးရှက်ကမ်ပိန်းနဲ့ပတ်သက်လို့အထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB မှသပိတ်ခေါင်းဆောင်တဦးဖြစ်တဲ့ကိုနန်းလင်းကအခုလိုပြောပါတယ်။မက်တစ်ကတော့ကျွန်တော်တို့ရဲ့ဘာဘာဦးဝင်းနေကိုနိုင်မြေရဲ့နောက်ဆုံးပြောခဲ့။ဒီဘာကြောင့်အပြောင်းဝင်လဲဆိုရင်ကျွန်တော်တို့ထောင်တွေထဲမှာအကျဉ်းထောင်တွေထဲမှာကျွန်တော်တို့ရဲ့ရဲဘော်တွေရှိနေတဲ့မြန်မာကာလပတ်မှာပြန်ဝင်ကြီးဝင်မယ်ဆိုတဲ့တိကျတဲ့နော်တကယ်လို့မှခိုင်ကြီးတဲ့စိတ်ပိုင်းဖြတ်မှုနဲ့ဘာဘာဝင်တင်ဟာဒီနိုင်ငံရေးကျင်းစာရေးနဲ့ပတ်သက်တိုက်ပွဲဝင်နေတာဖြစ်တယ်။ဆိုတော့ကျွန်တော်တို့ကလည်းအခုချိန်မှာဆိုရင်ထောင်တွေထဲမှာအကျဉ်းသားပေါင်းနော်ကျွန်တော်တို့ကနိုင်ငံရေးကျင်းစာပေါင်းတောင်းတုံးတော်တော်ရှိတယ်။တကယ်လို့မြန်မာနိုင်ငံတမိုင်းမှာအများဆုံးအခြေအတွက်ပဲ။ဆိုတော့ဒီကျွန်တော်တို့ရဲ့ထောင်တွေထဲမှာရှိတဲ့ကျွန်တော်တို့ရဲ့ရဲဘော်တွေနဲ့အတူတူရှိကြအောင်တသားတည်းရှိကြအောင်ကျွန်တော်တို့ကပြသလိုတာဖြစ်တဲ့အတွက်ဒါကျွန်တော်တို့ကအပြောင်းအလဲကြီးဖြစ်တယ်။သူတို့လွတ်မြောက်ဖို့အတွက်ကိုကျွန်တော်တို့အားလုံးဟာပါဝင်ပြီးတသားတည်းရုန်းကန်နေကြတယ်ဆိုတော့ကျွန်တော်သိစေလိုတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအပြောင်းအလဲကြီးဖြစ်တယ်။နောက်ဆုံးချက်ကတော့ဘဘဦးဝင်းတင်ကိုဂုံပြုတ်ရဲ့အနေနဲ့ကျွန်တော်တို့ဒီအပြောင်းအလဲကြီးကိုဒီကနေ့ဒီရက်မှာဝစ်ဆင်တာဖြစ်ပါတယ်။ဒါကျွန်တော်တို့ရဲ့ရည်ရွယ်ချက်ပဲဖြစ်ပါတယ်။လက်ရှိအချိန်ဟာစစ်အာဏာရှင်နဲ့စစ်အာဏာရှင်စနစ်ကိုတော်လန်တိုက်ခိုက်နေတဲ့အချိန်ဖြစ်တာကြောင့်ဟန်တာဝရီဦးဝင်းတင်ရဲ့ခံယူချက်တွေတမနီစိတ်သက်တွေနဲ့ဆက်လက်တိုက်ပွဲဝင်သွားကြရမှာဖြစ်တယ်လို့လည်းသူကဆက်ပြောပါတယ်။အလားတူပဲမန္တလေးမြို့မှာတပိတ်ခေါင်းဆောင်ဒေါက်တာတေစာဆန်းကလည်းဟန်တာဝရီဦးဝင်းတင်ပြောခဲ့တဲ့ဆေးရနာရှင်တွန်လန်ရေးခီးမှာစိတ်သက်စုဖွဲ့မှုကျမ်းမာရေးနဲ့ညီညွတ်မှုတွေအားကောင်းဖို့လိုတယ်ဆိုတဲ့စကားတိုင်းဆက်လက်တိုက်ပွဲဝင်ရမှာဖြစ်တယ်လို့သူကဆိုပါတယ်။ဒီနေ့အချိန်မှာလည်းကျွန်တော်တို့ကဒါကျွန်တော်တို့အနေနဲ့ဘုံရန်သူအကြမ်းဖက်စစ်အုပ်စုကိုရင်ဆိုင်တိုက်ပွဲဝင်နေတဲ့အချိန်ဖြစ်တယ်။အဲ့တော့ဒီအချိန်မှာကျွန်တော်တို့ကလည်းဒီဘာဘာဦးဝင်းတင်ရဲ့စိတ်တက်ဒီတမဏိစိတ်တက်ပေါ်ရကိုကျွန်တော်တို့ကထုံကူရယူပြီးတော့ဒီအာနာရှင်စနစ်ကိုစန့်ကျင်တိုက်ပွဲဝင်ကြဖို့ဖြစ်တယ်။ဘာဘာနော်ပြောခဲ့တဲ့စကားတစ်ခုကျွန်တော်မှတ်မိပါသေးတယ်နော်။ဒီတော်လန်ရေးမှာကျွန်တော်တို့နော်စိတ်တက်စုဖွဲ့မှုနော်မကြိုးပဲ့စေနဲ့၊ကျမ်းမာရေးမကြိုးပဲ့စေနဲ့၊လူအင်အားစုဖွဲ့မှုတွေမကြိုးပဲ့စေနဲ့။အဲ့တော့ကျွန်တော်တို့စိတ်တက်တွေခိုင်မာဖို့လိုပဲ၊ကျမ်းမာရေးနော်စေရောကိုကျမ်းမာရေးတွေခိုင်မာအားကောင်းဖို့လိုတယ်။ကျွန်တော်တို့ရဲ့အချင်းချင်းစုဖွဲ့မှုတွေအားကောင်းဖို့လိုတယ်။ဒီညီညွတ်မှုတွေနဲ့ပဲကျွန်တော်တို့ဒီဘုံရန်သူစစ်အုပ်စုစစ်မိုက်စာတွေဆက်လက်ပြီးတော့တိုက်ပွဲဝင်သွားကြဖို့ဖြစ်တယ်။ဒါကြောင့်ပြည်သူလူထုကိုတိုက်တွန်းဆိုတာကတော့ကျွန်တော်တို့တွေလုံးဝတော်လန်ရေးမှာသွေးမအေးဘူး၊သွေးမကြောင်ဘူး၊သွေးမကွဲဘူးဆက်လက်ပြီးတော့ဒီတက်ရမှာဖြစ်တယ်လို့ကျွန်တော်ကတိုက်တွန်းဆိုပါတယ်ခင်ဗျာ။အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီစတင်တည်ထောင်စဉ်ကတည်းကဗဟိုလုံးမှုဆောင်ဖွဲ့ဝင်ဖြစ်တာဝန်ယူခဲ့သူနိုင်ငံရေးကျင်းသားဟောင်းသတင်းစာဆရာဟန်တာရီဦးဝင်းတင်ဟာပြီးခဲ့တဲ့2014ခုနှစ်ဧပြီ22ရက်နေ့ကကွယ်လွန်ခဲ့တာဖြစ်ပါတယ်။ကွယ်လွန်ချိန်မှာအသက်85နှစ်ရှိပြီဖြစ်ပြီးစစ်စိုးရအဆက်ဆက်ကိုတော်လန်ဆန့်ကျင်ခဲ့သူဖြစ်တာကြောင့်အချင်းထောင်တွေထဲမှာနှစ်ရှည်ထောင်နှံချမှတ်ခံခဲ့ရသူဖြစ်ပါတယ်။ထောင်ကလွတ်ပြီးနောက် NLD ပါတီအနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကရွေးကောက်ပွဲဝင်ပြီးလွတ်တော်ဝင်ရေးမဝင်ရေးမဲခွဲဆုံးဖြတ်ရမှာလဲခြေဥပြင်ဆင်ရေးထက်လုံးဝအစ်စ်ပြန်လည်ရေးဆွဲရေးကိုသာယုံကြည်လို့ရွှေကောက်ပွဲမဝင်မှုသဘောထားပေးခဲ့သူဖြစ်တယ်လို့ဦးဝင်းတင်ပြောကြားခဲ့တဲ့စစ်တပ်ကျေးဇူးမူးလို့တောင်ရှူစရာမရှိဘူးဆိုတဲ့စကားဟာလည်းတက်ကြွလှုပ်ရှားသူတွေကြားမှာဒီကနေ့အထိပြောဆိုနေကြဆဲဖြစ်ပါတယ်ခင်ဗျာ။